ဒီနေ့တော့ဘုရားဒုက္ခပေးနေတဲ့စိမှုတန်ဥပဒေဒုက္ခပေးနေတဲ့စိမှုတန်ဥပဒေအဲ့တော့စိမှုတန်ဥပဒေကိုစัญญမသာလျှင်ဖြစ်မယ်စัญญမသာလျှင်ပြည်သူပြည်သားတွေလည်းငင်းငင်းချင်ရတဲ့တန်ဖြူကြီးဟာလွတ်လပ်လွတ်လပ်မယ်ဒါကြောင့်မို့စကားဆိုင်ရဲ့မတရားဥပဒေမှန်သမီးရဆန့်ကျင်ရစိတ်မူလဥပဒေလည်းဆန့်ကျင်မယ်မတရားတဲ့ဥပဒေဘာလို့လဲဆိုတော့သူကတရားဝင်ဆိုးအောင်မဟုတ်ပဲအဲ့တော့ဒီတရားဝင်တဲ့အစိုးရထုတ်ပြန်တဲ့စေဥပရိမန်ဥပရိမန်တို့မြတ်ဆန့်ကျင်ကြအဲ့ဒါအဖိုးကြီးကမှာကြခြင်းပါတယ်ဒီစကားစားတော့အနာသိဒီကောဒီမြောက်ထားတဲ့လူတွေအစိုးရကိုဖယ်ရှားပြခကြတာသူတို့ကသုံးနှစ်တည်တည်သုံးနှစ်ကျော်ပြီအုပ်ချုပ်လာတာအဲ့တော့သူတို့အုပ်ချုပ်တဲ့တော်တွေမှာလည်းလူတွေဒုက္ခအမျိုးမျိုးပေးနေရသူတို့အုပ်ချုပ်လို့ဆိုပြီးခါကြတာပြည်သူလူထုဆန္ဒပြတာဆန္ဒပြပြည်သူလေးလေတော်တော်များများလူ9000ကျော်တတ်ခံလိုက်ရလေအခုလဲဒုက္ခတွေစိတ်ဥပဒေကြီးဒုက္ခပြင်းပြန်ပြီးအဲ့တော့အဲ့ဒီဒုက္ခတွေကိုပြည်သူလူထုကစံ့ညံ့ဖို့လိုတယ်သူတို့ကပြည်သူပြည်သားတွေကိုချစ်ချစ်ခင်ခင်မှမဟုတ်ခဲသူတို့ကမုန်းတိစိတ်နဲ့အုပ်ချုပ်နေအုပ်ချုပ်နေတဲ့ခါကျတော့ဒီပြည်သူပြည်သားဒီစစ်မှုထမ်းတဲ့လူတွေကိုတိုင်းသာလူမျိုးစုတွေဒီမှာကာကွယ်ဖို့အတွက်စစ်တပ်စကန်နေဆောင်နေအဲ့ဒီမှာချပေးမှာပဲအဲ့တော့ဒီဘာပဲဖြစ်ဖြစ်သူတို့သက်ဆိုးရှိဖို့အတွက်ကိုကအနစ်နာခံမနေနဲ့အဲ့တော့သူ PDF တဲ့ပဲဝင်ကြပါတော့ PDF တဲ့မှာလဲကိုကစစ်တိုက်ဝန်လာမပါဘူးဆိုရင်အခြားလုပ်တွေအများကြီးရှိပါတယ်ဥပမာခြေရပြုတ်ရလုပ်ပြီးလုပ်နိုင်တဲ့လူတွေကလဲခြေရပြုတ်ရပေါ့လက်သမားလုပ်လဲလိုတာပဲနော်နောက်တစ်ခါအင်ဂျင်နီယာတွေဒီကျောင်းသားတွေအင်ဂျင်နီယာတက်တဲ့ចောင်းသားလေးတချို့ drone တွေပါလေလုတ်တက်တယ်လေအဲ့ဒီလုတ်တက်တဲ့ចောင်းသားလေးဒီလေလိုအပ်တာပဲကွန်ပျူတာကြောင်းကျင်တဲ့လူတွေလည်းလိုအပ်တာပဲအမြင့်မြုပ်ပဲခြေရပြူရမကဒီစိုက်ပြေးမွေးပြူရတနိုင်းကျမွေးမြေလေးနောက်တစ်ခါကိုတက်စကမှာစာဝတ်တဖို့လေးတွေလည်းစိုက်ကြပြူကြရင်လည်းလုတ်လို့ရပါပဲအသာသာရလုတ်လို့ရတဲ့အချိန်ဒီပေါ်ပေါ့အဲ့တော့သာလူသမီးလူလည်းဒီကေတန်းဟိုမျိုးဖြစ်တဲ့ကျင်ကြာကျမကြီးကိုအထူးအလေးလေးထားကြပါလေးကျင်ကနေပဲယူယူပြီးတော့ခါချကျမတောင်ကြုံတင်မှသာစစ်မတိုက်တော့မှကျမဘုရားလူတယ်လေအဲ့တော့ဒီတက်မှနေတဲ့အချိန်အခါမှာရင်ဆောင်လာလို့အဲ့လိုမျိုးတွေလည်းလုပ်ပြရမလဲ။ဘာပဲဖြစ်ဖြစ်အဲ့တော့ကျမကြီးကအဓိကနောက်မိဘနဲ့လည်းကိုယ်ခွဲလာတဲ့လူအဲ့တော့ဘာပဲဖြစ်ဖြစ်အဓိကကကျမကြီးကျမလည်းရေးလည်းလေ့ကျင့်ကြဒီစက္ကစကတော့ဒီဟိုတိုင်းသားလူမျိုးစုတွေမှာဘယ်နေရာမှဆိုရှုံးမွေးနေရဆိုင်နေကြတာဘယ်နေရာမှဆိုသူတို့ခရင်လည်းရှုံးကချင်လဲရှုံးကျန်လဲရှုံးညီတော်တုံးဘွယ်နဲ့တိုက်လဲရှုံးရခိုင်လဲရှုံးအခုရခိုင်ရှုံးတဲ့အတွက်ကြောင့်မို့သူတို့ကရခိုင်နေမဲ့နေပြန်ရောရခိုင်မဲ့မှာပြီးမှမှာရှိတဲ့ရခိုင်နေသူတို့ရခိုင်မုန်လီဤချက်ရောင်းချတဲ့ရောင်းချစားတောင်းနေတဲ့လူတွေလဲဇူလေးတို့အေးရောင်းတာတို့တခြားအလုတ်ကိုင်းစီကိုအသက်ဝမ်း
အသက်ရှင်ရေးအတွက်ဝမ်းသာရှာနေတဲ့လူတွေကိုသူတို့ကိုသူတို့ဆိုင်စားတဲ့ပြည်သူလူထုကိုမစားကြနဲ့အဲဓာတ်တိုင်ဒီမှာရခိုင်မုန်ဒီမစားကြနဲ့အေးမတော့ကြနဲ့အသက်ရှိသဖြင့်တောက်ပြီးတော့စားတောက်ပြီးတော့ပြန်လာတဲ့လူလဲနောက်ကနေလိုက်ပြီးတော့ခကြတော့ရခိုင်မုန်ဒီတွေဘာလို့စားလာတော့သူတို့ကအစိတ်ကထားဘယ်နဲ့လုံးမလို့အဲ့လိုမျိုးမောင်တန်တရားကြီးလောဘခကြတော့ဒီလူမျိုးခွဲခြားရေးကိုသူတို့စနေတာပြည်သူလူထုကဒီရခိုင်လက်မမုန်းဘူးကချင်းလက်မမုန်းဘူးကရင်လက်မမုန်းဘူးရှမ်းလက်မမုန်းဘူးအတူတကွချင်းလက်မမုန်းဘူးအတူတကွနေထိုင်လာရလာနှစ်ပေါင်းကြာလေပြီလေဗမာပြည်တွင်ပြီးမှပါလေလာဘခကြတော့သူတို့လာနေကြတယ်ဗမာတွေလည်းတိုင်းသားလူမျိုးစုတွေလူမျိုးတွေဒီမှာစတော့နေထိုင်ကြရတာပဲအဲ့ဒါကိုသူတို့ကလူမျိုးခေါ်ကြရင်လည်းအဥတီဘရခပြသူတို့ကစัญญပဲလုပ်နေပြန်ရောအဲ့တော့ဒီစက္ကစဒီစစ်တပ်ကိုမိပြချိန်မမသာလည်းငင်းငင်းကြညာရှိဘရခပြတော့တခြားတိုင်းပြည်လေလို့ဗမာနဲ့ဗမာဆိုရင်ဟိုတော့ဒီထိုင်းနဲ့တောင်သာသေးတယ်လေဟိုတော့ဖတ်စပလခဲ့မှာအခုကြတော့ငါနောက်တစ်ခါကြတော့ဒီဘာမပြီကိုဥမာထိုင်းရလဲထိုင်းရလူသမားတွေလာကြတယ်တင်းလိုက်တိုင်းမှာလာပြတော့ခါကြလှုပ်လှုပ်ကြတယ်တိယုတ်တွေလဲဒီအဲ့ခဲအခါမှာတိယုတ်တွေလဲလာပြတော့လှုပ်လှုပ်ကြတယ်သူတို့ဒီမှာအလုံးမရှိလို့ပေါ့အခုတစ်ခါကြတော့ဘာမှမဖြစ်လဲဘာမတွေကအဲ့ပဲသွားပြတော့ခါကြတော့လှုပ်လှုပ်နေကြတဲ့အချိန်ဖြစ်နေပြန်ရောအဲ့လိုမျိုးဖြစ်နေအော်ဒုက္ခပြည်နေတဲ့ဒီစက္ကစကိုစက္ကစစစ်တက်ကိုမဝင်ကြပါနဲ့ဝင်လိုက်ရင်သူတို့ကိုအပိထောက်ခံပေါ်ခါချတော့သူတို့သဆိုးရှိဖို့လုပ်တယ်လို့ဖြစ်နေမယ်ဆိုတဲ့အထွေကြောင့်မို့ပြည်သူပြည်သားတွေကအစ်စ်မှုထမ်းတဲ့ခါကျတော့ဒီစစ်မှုထမ်းအမိတ်မှန်သမျှကိုဆန့်ကျင်ကြပါဒီလိုပဲစัญญကြပါဓမ္မတော်ဆိုင်ရင်တိုင်းဒီပြည်တော်သူကြီးကညီငယ်ချမ်းချမ်းနဲ့သူများတိုင်းပြည်လူတို့လည်းတစ်ချိန်မှာတူးတက်လာမဲ့ကျေတဖွင့်ဖြစ်လာမဲ့ဆိုတဲ့အကြောင်းတစ်သေးတစ်သောအဖိုးကြီးကပြောရင်းနဲ့မှာချလိုက်ပါလေကျေးဇူးအများကြီးတင်ကြပါလေတင်ပါလေခင်ဗျာ